မင်္ဂလာပါမြန်မာပလက်ဖောင်းရဲ့တနေ့တာသတင်းများစုစည်းတင်ဆက်မှုစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီနေ့အတွက်တင်ဆက်ပေးခြင်းတဲ့သတင်းကောင်းစဉ်တွေကတော့ထိုင်းမှာမြန်မာလူငယ်တူပိုသက်ဆေး3မလင်းတောက်ပြီးတေဆုံးမှုဖြစ်ပွားတယ်ဆိုတဲ့တင်ရန်ကုန်ကစီရိုနာဟိုတယ်ရောင်းချမဲ့ကိစ္စအမွေစက်ခံသူပေါ်လာပြီးကန့်ကွက်တဲ့ကြေညာချက်ထွက်လာတယ်ဆိုတဲ့တင်အန်အဒီပါဝင်နိုင်ငံရေးပါတီ40ကိုစစ်ကောင်စီကပယ်ဖျက်တဲ့ပေါ်ရှုတ်ချကြောင်းပြည်နှစ်တန်ရုံထုတ်ပြန်တယ်ဆိုတဲ့တင်လူပေါင်း250တင်ဆောင်လာတဲ့ဖိလစ်ပိုင်ကရိုတင်မောမိတော်မူလူ12ဦးသေဆုံးပြီးအများပြပျောက်ဆုံးနေရဆိုတဲ့တင်တရုတ်အတန်းနဲ့ချိန်ချောက်တဲ့ကြာကအမေရိကန်ဒီယူရောက်တို့ထိုင်ဝမ်သမ္မတရောက်ရှိလာတယ်ဆိုတဲ့တင်စတာတွေပဲဖြစ်ပါတယ်ပထမဆုံးအနေနဲ့ထိုင်းမှာမြန်မာလူငယ်တူပုသက်ဆေး3မလင်းတောက်ပြီးသေဆုံးမှုဖြစ်ပွားတယ်ဆိုတဲ့တင်ကိုတင်ဆက်ပေးကြပါတယ်ထိုင်းနိုင်ငံမှာပိုးလူငယ်တူပုသက်ဆေး3မလင်းတောက်ပြီးသေဆုံးမှုဖြစ်ပွားခဲ့တယ်လို့ဒေတာတွင်သတင်းရင်းမြစ်များထံကသိရပါတယ်မက်လ23ရက်နေ့ကထိုင်းနိုင်ငံမှာတွားရောက်လုလုကင်နေတဲ့အသက်20ရွယ်ရှိပင်ပီးဒေတာပိုးလူငယ်ခွန်ပီးဆိုသူသည်ပိုးသက်ဆေး3မိလီတောက်ပြီးသေဆုံးမှုဖြစ်ပွားခဲ့တာဖြစ်ပါတယ်။သူကထိုင်းမှာ3နှစ်လောက်ရှိပြီးမကြခင်ကသူ့ရွာရှင်ပြပွဲပြန်သွားတာ။အဲ့ဒီမှာသူနဲ့နာမည်တူခွန်ပီးဆိုတဲ့လူကသူများဆိုင်ငယ်ခိုးဘူးတာရှိတယ်။သူပြန်လာတော့သူ့ကိုဝိုင်းပြီးထင်ကြတာနောက်ပြီးစိတ်ညစ်ညစ်နဲ့ထိုင်းကိုပြန်လာတာမကြသေးဘူးလို့ထိုင်းရောက်ပင်ပီးဒေတာကန်တူရဲ့ပြောဆိုချက်ကိုကိုကပြီးဒေတာရင်းသတင်းများကဖော်ပြထားပါတယ်။ပင်မီဒေတာပိုးလူငယ်ခွန်ပီးသည်ထိုင်းတို့ပြန်လည်ရောက်ရှိလာပြီးနောက်တငယ်ချင်းများထံတွားအိတ်စဉ်ပုသက်ဆေး3မိလင်းတောက်ပြီးတေချောင်းကျက်စီခဲ့တာကြောင့်တငယ်ချင်းများကဆေးရုံပိုပေးခဲ့တော့လည်းတေဆုံသွားခဲ့တယ်လို့သိရပါဗျ။ပုသက်ဆေးတောက်ကတေချောင်းကျက်စီခဲ့တဲ့ပိုးလူငယ်ခွန်ပီးသည်လင်းခေခရန်မိုင်းပန်မြို့နယ်နားမွန်ကျေးရွာအုပ်စုရှိကောင်တန်ပင်ပီးဒေတာနောင်ချိုကျေးရွာဇာတိဖြစ်တယ်လို့သတင်းများကဖော်ပြထားပါဗျ။တေဆုံသွားသူခွန်ပီးသည်အသက်အမကန်ကျပ်ပါရှိတဲ့အတွက်အလုရှင်တထင်းများက၎င်းရဲ့အတုပပွဲကိုအစအဆုံးစီစဉ်ပြီးကထိုင်းရောက်ပင်ပီးလူငယ်များမိဘများနဲ့ကွန်ကြီးအဖွဲ့များကမက်စလာ29ရက်နေ့မှာမိသချိုပေးခဲ့တာလည်းဖြစ်ပါတယ်။ရန်ကုန်ကစီရိုနာဟိုတယ်ရောင်းချမဲ့ကိစ္စအမွေစက်ခံသူပေါ်လာပြီးကန့်ကွက်တဲ့ကြေညာချက်ထွက်လာတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ရန်ကုန်စီရိုနာဟိုတယ်မြေပိုင်ရှင်ကသူ့ရဲ့သဘောတူညီမှုများပဲမြေလွှဲပြောင်းရောင်းချခြင်းမပြုဖို့ကန့်ကွက်ကြောင်းနိုင်ငံပိုင်သတင်းစာကနေကြေညာမှုရှိလာခဲ့ပါတယ်။ရန်ကုန်မြို့ရှိစီရိုနာဟိုတယ်အားစင်ကာပူလုပ်ငန်းစု Spring Blossom Venture ကပိုင်ရှင်ဖြစ်တဲ့စင်ကာပူကုမ္ပဏီကပယ်လန်ထံမှအမေရိကန်ဒေါ်လာ59.4ဘီလီယံပြည့်ဝယ်ယူရန်သဘောတူညီမှုရရှိပြီးဖြစ်ကြောင်းကြေညာခဲ့ပြီးနောက်ယခုခါမှာအဆိုပိုင်းမြေကိုပိုင်ဆိုင်သူကမိမိတို့သဘောတူညီမှုမရဘဲမြေလွှဲပြောင်းရောင်းချခြင်းမပြုဖို့ကန့်ကွက်လာတာဖြစ်ပါတယ်။မြေပိုင်ရှင်ရဲ့လွှဲချက်ရလွှဲခံထားရတဲ့တရားလွှတ်တော်ရှင်တွေကမိမိရဲ့မှုတဲ့အမွေစက်ခံပိုင်ဆိုင်သောရန်ကုန်တိုင်းရန်ကင်းမြို့နယ်ဒုက္ခဝတီလမ်းမြေတိုင်းရက်ကွက်အမှတ်86ကံပဲဥပိုင်မြေကွက်အမှတ်85နဲ့16ဧရိယာကျယ်ဝန်း29.31 3.65ဧကနဲ့3.19ဧကရှိမခွဲမစက်ရသေးသောမြေတို့မှာစုနီယန်ရမ်ရှနာမြေပေါက်ပြင်ပိုင်ဆိုင်လျက်ရှိတယ်လို့အများသိစဉ်ရဲ့ကြေညာချက်မှာထည့်သွင်းဖော်ပြထားပါတယ်အဆိုပါကြေညာလာမှုမှာရန်ကုန်စီယူနာဟိုတယ်တည်ဆောက်ထားတဲ့မြေနေရာကိုမြေပိုင်ရှင်ရဲ့သဘောတူခွင့်ပြုချက်မရှိဘဲမြေသူကိုများလွှဲပြောင်းရောင်းချပေါင်နဲ့ပေကန်ဆွလွတ်လှူဒန်းခြင်းထပ်မံကျူးကျော်ဝင်ရောက်ခြင်းတို့မပြုလုပ်ရန်နဲ့ပြုလုပ်ပါကဥပဒေနဲ့ညီဆက်လက်ဆောင်ရွက်သွားမယ်လို့မြေပိုင်ရှင်ရဲ့လွှဲအပ်ညွှန်ကြားချက်ရဟုဆိုကာဥပဒေကြောင့်ရလွှဲအပ်ခံထားရတဲ့တရားလွှတ်တော်ရှင်တွေကနိုင်ငံပိုင်သတင်းစာများမှာကြေညာထားတာလည်းဖြစ်ပါတယ်NLD ပါဝင်နိုင်ငံရေးပါတီ40ကိုစစ်ကောင်စီကပယ်ဖျက်တဲ့ပေါ်ရှုတ်ချကြောင်းပြင်သစ်တန်ရုံထုတ်ပြန်တယ်ဆိုတဲ့တင်ကိုတင်ဆက်ပေးကြပါရစေ။မြို့သားဒီမိုကရေစီဖွဲ့ချုပ် NLD ပါတီပါဝင်နိုင်ငံရေးပါတီ40ကိုစစ်ကောင်စီကပယ်ပင်ရန်ဆုံးဖြတ်ချက်ပေါ်ရှုတ်ချကြောင်းပြင်သစ်တန်ရုံကထုတ်ပြန်လိုက်ပါရစေ။စစ်ကောင်စီရဲ့ရွေးကောက်ပွဲကော်မရှင်က NLD နဲ့နိုင်ငံရေးပါတီ39ပါတီကိုပယ်ဖျက်လိုက်တဲ့ဆက်လင်ပြီးပြင်သစ်နိုင်ငံကယနေ့မတ်လ30ရက်နေ့မှာထုတ်ပြန်လာတာဖြစ်ပါရစေ။ဒေါက်တာစစ်ကြည်ဦးဆောင်တဲ့ NLD ပါတီပါဝင်နိုင်ငံရေးပါတီ40ကိုပြည်ပင်ရဲ့စစ်ကောင်စီရဲ့ဆုံးဖြတ်ချက်ကိုရှုတ်ချတယ်လို့ထုတ်ပြန်ချက်တွေဖော်ပြထားပါတယ်။ထို့တားမြစ်ချက်သည်လွတ်လပ်စွာထုတ်ပေါ်ပြောဆိုခွင့်လွတ်လပ်စွာစုဝေးခွင့်နဲ့ပတ်သက်ပြီးဆုပ်ယုပ်မှုတစ်ခုဖြစ်က2021ခုနှစ်ဖေဖော်ဝါရီလကစပြီးမြန်မာနိုင်ငံမှာတရားဥပဒေစိုးမိုးရေးကိုစနစ်တကျဖျက်သိမ်းရေးပြူဟာကိုတတ်သိထူလက်ခြင်းဖြစ်တယ်လို့ဆိုထားပါတယ်။အကြက်တဲဆုံးသက်ရန်မရှိမဖြစ်လိုအပ်တဲ့ဒီမိုကရေစီတိုက်ခန့်များပါဝင်တဲ့နိုင်ငံရေးဆွေးနွေးမှုတူထောင်ရေးသည်ရေးကြီးကမြန်မာလူထုရဲ့ဆန္ဒကိုနှာထောင်ရန်စစ်ကောင်စီရဲ့ညှဉ်းဆဲမှုကိုရှုတ်ချတယ်လို့ပြောဆိုထားပါတယ်။အလားတူပြည်တိုင်ဂျာမနီ၊ဩစတြေးလျ၊ဂျပန်စတဲ့နိုင်ငံများကလည်းထုတ်ပြန်ချက်များထုတ်ပြန်ခဲ့ကြပြီးစိုးရိမ်မကင်းကြောင်းနဲ့သက်ဆိုင်ရာပါတီတွေအလုံးပါဝင်ပြီးငြင်းငြင်းချက်ချက်ဖြည့်ရှင်းရေးကိုဦးတည်ဖို့တိုက်တွန်းထားတာလည်းဖြစ်ပါတယ်။ဆက်လက်ပြီးလူပေါင်း250တင်ဆောင်လာတဲ့ဖိလစ်ပိုင်ကရိုတင်မောမိလောင်မှုလူ12ဦးသေဆုံးပြီးအများပြပျောက်ဆုံးနေရဆိုတဲ့တင်ကိုတင်ဆက်ပေးကြပါတယ်။ခီးတွေတွေနဲ့မူထန်းတွေပါဝင်လူပေါင်း250ခန့်တင်ဆောင်လာတဲ့ဖိလစ်ပိုင်ကရိုတင်မောဟာမက်လ29ရက်ည
ညတကောင်ရဲ့အချင်းဖိလစ်ပိုင်ကျွန်းစုကြားမီးလောင်ကျော်မှုဖြစ်ပွားခဲ့ပြီးအနည်းဆုံးလူ12ဦးသေဆုံးခဲ့ကအခြား9ဦးပျောက်ဆုံးနေရလို့ပြည်နယ်အုပ်ချုပ်ရေးမှူးကမတ်လ30ရက်ဒီကနေ့မှာပြောကြားခဲ့ပါတယ်။ရေထဲကနေကယ်ဆယ်ခံရသူများပြားဟာဆိုရင်တင်မောမီးလောင်ကျော်မှုကြောင့်ထိတ်လန့်တုန်လှုပ်ခဲ့ကတင်မောပေါ်ကနေခုန်ချခဲ့ကြတာဖြစ်ပါတယ်။ကန့်ကျင်ဆောင်တဲ့ရေထဲနဲ့အခြားကတို့တင်မောဒေသခံငါးဖမ်းသမားတွေကပင်လယ်ပြင်ရေထဲကနေခီးသည်တွေကိုကယ်ထုတ်ခဲ့ရကြောင်းဗာစီလန်ပြည်နယ်တောင်ပိုင်းကျွန်းအုပ်ချုပ်ရေးမှူးချင်းဟာတာမန်ရဲ့ပြောကြားချက်အရသိရပြီးရှာဖွေကယ်ဆယ်ရေးတွေကိုဒီကနေ့မှဆက်လက်လှုပ်ဆောင်နေတယ်လို့သိရပါဗျ။ MV Lady Mary Join 3 Ball လိုက်ပါလာသူခီးတဲ့များစုကိုညာရင်ချင်းကယ်ဆယ်နိုင်ငံကဂရုတင်မော်ဟာတောင်ပိုင်းစိတ်ကမ်းမြို့ဇမ်ဘိုအန်ကာကနေဆူလူပြည်နယ်ဂျိုလိုမြို့ကိုပြစ်ဆွဲစဉ်ညတ်ကောင်ရဲ့နေကချိန်မှာမိလောက်ကြမှုဖြစ်ပွားခဲ့ကြောင်းလည်းအာဏာပိုင်ကြီးကကပြောကြားခဲ့ပါဗျ။တေဆုံးသူတွေနဲ့မိဘတွေနဲ့လူကွဲသွားပုံရတဲ့ကလေးသုံးထပ်မင်းနဲ့ပါဝင်ပြီးခီးတဲ့များပြားတန်ရရရှိခဲ့က23ကိုဆေးရုံသို့ပို့ဆောင်ခဲ့ရကြောင်းလည်းဆိုပါရဲတည်ဆုံးသူများစုမှာရှင်နစ်တည်ဆုံးခြင်းဖြစ်ပြီးသူတို့တွေရဲ့ယုံလောင်းတွေကိုပင်လယ်ပြင်မှာပြန်လည်တွေ့ရှိခဲ့ကြောင်းတာဝန်ရှိသူတွေကပြောဆိုထားတာလည်းဖြစ်ပါရဲနောက်ဆုံးသတင်းတစ်ပုဒ်အနေနဲ့တရုတ်အတန်တန်ချေချောက်တဲ့ဂျာကအမေရိကန်နယူးယောက်သို့ထိုင်ဝမ်သမ္မတရောက်ရှိလာတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးချင်ပါရဲထိုင်ဝမ်သမ္မတဆိုင်ဝမ်ဟာမတ်လ29ရက်မှာအမေရိကန်နိုင်ငံနယူးယောက်မြို့ကိုထိလွယ်ရှာလွယ်တဲ့တမိုင်းမှတ်တိုင်တစ်ခုစိုက်ထူဖို့ရောက်ရှိလာခဲ့ပါရဲသူခီးစဉ်တွင်အမေရိကန်အောက်လွတ်တော်ဥက္ကဋ္ဌကီဗင်မက်ကာတီနဲ့တွေ့ဆုံခဲ့ရင်လက်တုံပြန်မယ်လို့တရုတ်ကအတန်တန်ချေချောက်နေတဲ့ကြားကအခုလိုရရှိလာတာလို့သိရပါတယ်။ဒီမိုကရေစီနှိကျအုပ်ချုပ်နေတဲ့ထိုင်ဝမ်ဟာသူ့ပိုင်နဲ့ပါလို့ပြောဆိုနေတဲ့တရုတ်အနေနဲ့ဆိုင်ဝမ်ရဲ့ခီးစဉ်ကိုလက်ခံပြီးမတွေ့ဆုံဖို့အမေရိကန်ဆိုးရတာဝန်ရှိသူတွေကိုအတန်တန်သတိပေးနေခဲ့ပါတယ်။အခုခီးစဉ်ဟာ2019ခုနှစ်နောက်ပိုင်းဆိုင်ဝမ်ရဲ့ပထမဆုံးအမေရိကန်ခီးစဉ်လည်းဖြစ်ပါတယ်။အမေရိကန်ကတော့တည်ကြားနိုင်ငံဖြစ်ရက်တီလိုတဲ့ထိုင်ဝမ်ကျွန်းရဲ့ဆန္ဒကိုထောက်ခံနေဆိုတာအခုခီးစဉ်နဲ့ပြတ်သားတဲ့သဘောပဲလို့နိုင်ငံရေးကိစ္စဖက်သမားတွေကရှုမြင်သုံးသပ်ကြပါတယ်။မနေ့ကဩဂုတ်လမှာတိုင်ပေမြို့တော်ကိုအမေရိကန်အောက်လွှတ်တော်ဥက္ကဋ္ဌနက်စီပလိုစီရောက်ရှိလာပြီးတဲ့နောက်ပိုင်းအမေရိကန်နဲ့ထိုင်ဝမ်ပေါ်တရုတ်ကကြီးမားတဲ့စီးရေးကစားကွက်တွေရှေ့ပြောင်းပြုလုပ်ခဲ့ပါတယ်။အခုလိုမျိုးထိုင်ဝမ်သမ္မတဟာပြည်ပရောက်ရှိနေချိန်မှာတရုတ်ဘက်ကလှုပ်ရှားမှုတွေမှန်သမျှကိုမိမိတို့မျက်ခြေမပြတ်စောင့်ကြည့်နေတယ်လို့ထိုင်ဝမ်စစ်တပ်ကပြောဆိုခဲ့ပါတယ်။ဒီအပိုင်းမှာဆိုင်ဝမ်ဟာထိုင်ဝမ်ဘောတန်နမန်နီလန်ရအတိမတ်ပြုထားကြတဲ့နိုင်ငံနိုင်ငံတွေမှာနှစ်နိုင်ငံဖြစ်တဲ့ဂွာတီမာလာနဲ့ဘဲလစ်နိုင်ငံတို့ကိုတွားရောက်လည်ပတ်နေပါတယ်။အမေရိကတိုက်လေပိုင်းမှာရှိတဲ့အဆိုပါနှစ်နိုင်ငံကနေပြန်လာပြီးအမေရိကန်နိုင်ငံလော့အန်ဂျလိစ်မြို့သို့ဆိုင်ဝမ်ဆက်လက်တွားရောက်ဖို့ရှိနေရလေဖြစ်ပါတယ်။ဟုတ်ကဲ့ပါကျွန်တော်တို့ရဲ့တနေ့တာသတင်းများစုစည်းတင်ဆက်မှုစီစဉ်ကိုတနေ့လာနေမှာတောက်ကြနေသည့်ညပိုင်း9:00ခွဲချိန်မှာတင်ဆက်ပေးနေပါတယ်။ကျေးဇူးတင်ပါတယ်။